ကြီးအသားကိုမှယောက်ျားလေးဝေးတင်မော်ရာရှက်လေးတွေမင်းဆိုင်မှာရောက်ပါတယ်ရှင်ဒီမှာကြည့်ကာလာလိုင်းလေးတွေဆိုရင်လည်းအရန်လာရယ်နော်ဒါလေးကတော့အခုနေရာဒီမှာဆိုရင်လေအရန်ကိုမှရောင်းကောင်းတဲ့ဝါကြီးအသားလေးတွေပါနော်တင်မော်ရာရှက်လေးထုတ်ထားပေးပါတယ်စိုက်လေးတွေကတော့လေမင်းတို့ကတော့နှစ်စိုက်380နဲ့480ဆိုပြီးတော့ site လေးကတော့နှစ် site ထုတ်ထားပေးပါတယ်ရှင်းမှာဆိုရင်ဒါမျိုးဂျယ်ဒီ3လုံးလေးနဲ့8000လေးနဲ့ပေါ့နော်အဲ့လိုလေးထုတ်ထားပေးပါတယ်ရှင်ဒါလေးကကျတော့380 site ပါပေါင်ချိန်လေး120လောက်ကနေပြီးတော့140လောက်ထိ AC ဝတ်လို့ရမယ်ဈေးနှုန်းလေးကမင်းက380ကို6000မှ900ကျပ်ထင်းနဲ့ပေးမှာဖြစ်ပါတယ်ရှင်900ရောင်တစ်စီးကနေစပြီးတော့ယူပေးရပါတယ်ပြီးတော့480ဆိုပြီးတော့ site လေးကတော့နှစ် site ထွက်တယ်480ဆိုရင်ပေါင်ချိန်ကလေ150 160လောက်ထိဝတ်လို့ရပါမယ်ကဲဈေးနှုန်းလေးကကျတော့480ကို6000နဲ့မှ900ကျပ်ပါရှင်900ရောင်တစ်စီးပါပါမယ်အနည်းဆုံးကိုလိုချင်တဲ့ site ကို90တရကနေစပြီးတော့ယူပေးရပါတယ်ဒါလေးကကျတော့ဗျောင်ပေါ့နော်ဗျောင်ဒါလုံးဝရောက်တိုင်းမလောက်နော်နေရာဒီမှာအရင်ရောင်းကောင်းတဲ့ပစ္စည်းလေးပါ900ရောင်ကနေစပြီးတော့မြင့်စီမှာမာလို့ရပါတယ်မင်းတို့ဆိုင်မှာလဲစိတ်ကြိုက်လာရောက်ကြည့်ရှုပြီးတော့ဝယ်ယူလို့ရတယ်အရင်ဝယ်ချင်လဲမာလို့ရပါတယ်ပေါ့နော်အရင်ဝယ်ချင်လဲပို့ဆောင်ပေးတယ် Royal နဲ့ Ninja ပဲရောက်တဲ့မြို့တိုင်းပေါ့အရင်ဝယ်ချင်ပို့ဆောင်ပေးတယ် Viber ဖုန်းနံပါတ်2ခုပေးထားတယ် Viber ကနေပဲ order လေးတင်ပေးပါရှင်ကာလာလေးဆိုမင်းတို့က900ရောင်တစ်တွဲကိုဒါမျိုးလေးတွဲထားပေးပြီးသားပဲနော်အားလုံးကျေးဇူးပါ